ယောဂဆရာကုနေတာတဲ့ကြည့်လိုက်ပါဦးကောက်တော့လုံးကြည့်အောင်ကောက်ပါလုံးကြည့်တာလို့ဒီဖုန်းနေရာကောက်တော့နေရာကောက်ငါကြောတာငါကောက်လောက်စားငါကောက်ဒီဆရာကိုကြည့်ရတာဓမ္မရီတိုက်ခါနဲ့ပြည့်စုံလောက်ထင်တယ်ပညာအားပိုင်းလဲလောက်နဲ့ထင်တယ်သူကြည့်ရတာလောက်မှာငါနောက်ဆက်ကကောက်ကြီးသူစေးကူတာဘယ်လိုလဲဆိုတာတစ်ချက်လောက်သုံးကြည့်လိုက်ကြအောင်နေတော့နေပါဆိုင်တော့ဘာလို့ညငါဘလို့ကောက်ဆရာမလို့ဆရာမလို့နင်တို့တော့တာပေါ့လို့ဆရာမလို့ငါလောက်တာလားဘလို့ဆရာမလို့အေးစီလုံးချီတာဆရာလိလားရိုးသေးရတယ်ရိုးသေးရဆရာကိုရလားနင်လုံးတာငါလည်းမဆိုင်ငါစီလူနာငါကူရမယ်တာဝန်ရှိရသိလားငါခွန်းနေသားကြီးကတည်းကဘာလို့ရိုင်းမှာမလူနာကိုအပ်နဲ့လားပကြထိုးရနဲ့လားထိုးလိုက်တာသူရဲ့ဆေးနေမှာပေါ့အဲ့ဒါနဲ့ထိုးလိုက်တာသွေးတွေကိုထွက်နေတာတခြားကြည့်လိုက်ဒီလိုကားတွေလည်းရိုက်တယ်ဆရာကူတာတဲ့တကယ်ဆရာအစ်စ်မှဆိုရင်အဲ့လိုမဟုတ်ဘူးကြည့်လားကြည့်ရတာအိမ်နာချင်းတွေမကျင်တဲ့ပုံစံနဲ့ဗျာကျင်တဲ့အမျိုးတွေနဲ့ကျွဲနေကြတယ်นี่แหละติတာဗောတိတာဗောတိရတာကသားလို့ဆရာကြီးဦးမသိရတယ်ကိုမသိရထွက်ပါလားဟမ်ငါသူတို့အိမ်လိုက်ဦးမလေးဘာလို့ထွက်ရမှာတော့ဟုတ်ဘူးလေ